မြန်မာထိုင်းနယ်စပ်မြောက်ရီမြို့ရဲ့တောင်ဘက်ဝေါ်လီမြန်မြို့နေမည်ရေစကန်ကုန်ဇိုလာ2ရက်နေ့မနက်9နာရီခန့်အချိန်ကလက်နက်ကင်တပ်ဖွဲ့တပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးမော်လဲပိုင်းအခြေအထိနှစ်ဖက်ပစ်ခတ်မှုတွေရှိရလို့မြို့ခန့်နေစီကသိရပါတယ်။အဲဒီလိုနှစ်ဖက်ပစ်ခတ်မှုတွေကြောင့်ဝေါ်လီဒေသခံ150ကျော်ဟာနှီးစက်ရဖုန်ကြီးကျောင်းမှာလာရောက်ခိုလုံနေရတယ်လို့သိရပါတယ်။ဒေသခံတွေကိုကူညီပေးထားတဲ့အောင်တပြေကျောင်းဆရာတော်ဦးစောဒီကာကပြစ်ခတ်မှုဖြစ်တာဟာမနက်အစောကဖြစ်တာဖြစ်ပြီးစခန်းအပြင်ကြီးတဝင်းကိုလည်းပြစ်ခတ်ခံခဲ့ရတယ်လို့မိန့်ကြားပါတယ်။ပြစ်ခတ်မှုတွေကဇွန်လ2ရက်နေ့မွန်လယ်ပိုင်းအထိအသက်များကြားနေရဆဲဖြစ်ကြောင်းလည်းဒေသခံတိုင်းသားတို့ကပြောပါတယ်။ပြစ်ခတ်မှုအတွင်လက်နက်ကြီးတပ်တွေကြားကြောင်းဖုန်ကြီးကျောင်းအတွင်လာရောက်ခိုလုံနေကြသူတွေအတွက်နေစရာခက်ခဲမရှိပေမဲ့အချိန်ကြာလာရင်စားတော့ရေးအတွက်လိုအပ်မှုတွေရှိလာနိုင်တယ်လို့ဆရာတော်ဦးစောဒီကာကမိန့်ပါတယ်။ဝေါ်လီမြိုင်မြို့ဟာမြောက်ရီမြို့ရဲ့တောင်ဘက်48မိုင်အကွာမှာတည်ရှိတဲ့မြို့ဖြစ်ပါတယ်။ဇွန်လ1ရက်နေ့ကလည်းမြောက်ရီမြို့မှာဝေါ်လီမြိုင်သွားလန်းဖလူကျေးရွာအနီးမှာပြစ်ခတ်တိုက်ခိုက်မှုများကြောင့်ဒေသခံပြည်သူ600ခန့်မှာတောင်ရင်မြစ်ကိုဖျက်ကျော်ကာထိုင်းဖက်ချမ်းတို့စစ်ပေးရှောင်နေရသလိုနှီးစက်ရွာများတို့လည်းတိမ်းရှောင်နေရကြောင်းသိရပါတယ်။